ဒီလာဝါခင်ဗျာ၂၀၁၉ခုနှစ်ဇူလိုင်လ၄ရက်ကြာတာပဒင်းနဲ့မြန်မာပိုင်းပဒင်းအစီအစဉ်ကိုအရမေရိုဟင်ဂျာပဒင်းဌာနကနေတက်ကြွတုံ့လွှတ်နေပါတယ်ခင်ဗျာဒီကနေ့တင်ဆက်ပေါ်မယ့်နောက်ဆုံးရသတင်းတွေထဲမှာရခိုင်မှာစစ်တမ်းနဲ့အေဒိုလောကွာရေးရှိခေါ်ကြောင်းမစ္စီဟီလီကျောက်စုလိုက်ခြင်းရခိုင်ကိုဘင်္ဂလားဒေ့ရှ်နိုင်ငံတွင် တင်ပူအမေရိကန်အမေတူအစီအစဉ်ကြီးမင်းခံတဲ့တရားမြတ်တာမူရဖို့စစ်တေမြို့မှာလုံငယ်တွေတောင်းဆိုခြင်းပြင်းစားထင်နေပါတယ်ခင်ဗျာရခိုင်ချင်းနေမှာမမစစ်တမ်းနဲ့အေတက်ဖွဲ့နှစ်ဖွဲ့စလုံးကအရေးသားပြည်သူတွေအပေါ်လောကွာရေးရှုဖော်မှုတွေချုံလုံးခဲ့ကြတယ်လို့ကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာလွတ်လပ်တဲ့လောကွာရေးဂျွမ်းကျင်သူ ရဟီလီကကြောက်ရတယ်ခင်ဗျာဒီကေဒလာဒီရဒီရခိုင်ချင်းနေမြောက်ပိုင်းနေရှင်းချင်းနေတောင်ပိုင်းမှာစီးရပတိပကတွေဆက်လက်ဖော်ဖောက်ခဲ့တဲ့အတွက်ဒေသခံပြည်သူတွေအပေါ်စိုးကျတယောင်မှုတွေရှိခဲ့ကြောင်းနှစ်ဖက်တက်တွေဟာနိုင်ငံတကာလွှတ်ခွင့်ရည်နဲ့လူသားချင်းစာနာရေးဥပဒေတွေစိုးပေါ်ခဲ့ကြသလိုစစ်ရသာဝမှုတွေချုပ်လွန်ခဲ့ကြကြောင်း အင်္ဂါနေ့ကကြောကြခဲ့ပါတယ်ခင်ဗျာဒီခေတ်ရဲ့ဒရင်းဘက်ကလည်းရခိုင်ရဲ့ရှေ့မှာအင်တာနက်မိုဘိုင်းဖုန်းဆက်သွယ်ရေးကိုစစ်တပ်ကပိတ်လိုက်တဲ့ကိစ္စပေါ်လောကွာရေးရှုပေါ်မှုအကြီးခုလတ္တမကမှာဖြောဆိုခဲ့သလိုအေကလည်းဘလောအမျိုးကဆလောရီအလောတမဆနာဝန်နဲ့ဘင်္ဂလားဒေ့ရှ်နယ်သက်အနေကရွာသူရွာသား90%အပါဝင် အရေးသားတွေကိုခင်ဗျဆွေးခဲ့ကြောင်းလဲပြောဆိုခဲ့ပါတယ်ခင်ဗျာမြန်မာနိုင်ငံရခိုင်ပြည်နယ်ကိုဂျင်းလာရစ်နိုင်ငံအတွင်းပုံပုံအမေရိကန်ကွန်ဂရက်လွှတ်တော်အမေတူကအဆူပြုတ်ခဲ့ကြောင်းအိန္ဒိယအခြေစိုက်ဒေအီကော်နမစ်တိုင်းဒရင်းကပေါ်ပြပါတယ်ဂျွန်လာစတောင်းရင်းကအမေရိကန်နိုင်ငံရဲ့ဌာနမှာကျင်းပခဲ့တဲ့အစည်းအဝေးအစရာမုံငယ်ဆိုင်ရာဂျာနာပွဲမှာ အာရှပစ္စည်းဆိုင်ရာစက်ကော်မတီဥက္ကဋ္ဌအထက်လွှတ်တော်အမေဘရာဒီရှင်မိုင်းကအစိုးရဖြစ်ခဲ့တာလို့သိရပါတယ်ဆိုတဲ့နိုင်ငံကနေတောင်ဆိုတဲ့နိုင်ငံအကြီးခွဲတောက်သွားခဲ့တဲ့အပေါ်အမေရိကန်ပြည်ထောင်စုကတောက်ခံခဲ့တာကိုယူရင်းပြီးမြန်မာနိုင်ငံကရိုဟင်ဂျာတွေရဲ့နိုင်ငံသားအခွင့်အရေးတွေကိုကာကွယ်ပေးဖို့ဗာကြောင့်ဆိုတယ်မှလို့မလုံနိုင်ရမလဲလို့မဲခွန်းထုတ်ခဲ့ကြောင်းလဲဖော်
Edi Asuha, Nanyeta Nanye, Nene by Shumune, Achosha Anago, Malena Sab Chulaga, Chidong, Tonsian Josu Kedongle, Srima Poshawari. I tell the Ame, Shimaye Asuapo, Tamra Dona Tonga, Akate Pobu, Sonsian Sui, Dita Dima, Jimade, Payamudi, Papa Lama Chidong, India Anene, Memane, Bingladesh, Nanye Lune, Sasaye Kamunjau, Nanyata Nanye, Achosha Anago, Ajambe de Luyamugu, Matokanjong, the economist Tendringa, Hofsiawarikanya Yakan Chinema, Leshi Kipone de Sibo de Jong, Nina Soncho Nia de Jibudi, Matia Pesi, Nese Kania de Jibudi ate, Mankande, Tayam Yata Mugu Pibu, Sita Yuma Lunga de Shuga. Julaila Nayani, Yoksha, Luxha Motoku, Chulogi, Tonsu Kejavari. Edit Yoksha Luxha Mogu, Utama Benja and Tema, Chulo Kejada TV, Yakan Chinema, Detakan Degu, Matia Pensi, Yenge Mudu, Shine Dagu, Yoksha Kejada Chivari. Matia Pensi, Shonanta, Yemba Nese Dadigu, Yedam Begu. Sibuedu Sheshi Yabi, Ninchai Pason Jabu, Sijoye Jong, Tesun Kia de Ayeta Pitu Riatwe, Tayam Yatamugu Alu Shijong, Sazi Vin, Sadabi, Kansambi, Tonsu Kejawarikumya.